ပြည်ကြက်တပတ်တွင်စစ်ကောင်စီကိုစန့်ကျင်တဲ့ဒုဗိုလ်မှူးကြီးနှစ်ဦးလွတ်မြောက်နေမြေတွေကိုရောက်ရှိလာခဲ့တယ်လို့သိရပါတယ်ခင်ဗျာ။တဦးကကြီးတက်ကတမှုတဦးဖြစ်ပြီးနောက်တဦးကတော့ကြီးတက်ကမဟုတ်ဘူးလို့ဆိုပါတယ်။ဒါဟာမနှစ်ကဖေဖော်ဝါရီလစစ်တပ်အာဏာသိမ်းပြီးနောက်ပိုင်း CDM အာဏာဖီဆန်ရေးမှပါဝင်လာခဲ့တဲ့ကြီးရည်လီတပ်ဖွဲ့ဝင်တွေနဲ့ရဲဝန်တန်းတွေတဲမှာရာထူးအမြင့်ဆုံးကဗိုလ်မှူးအထိပဲရှိခဲ့ရကနေပထမဆုံးအကြိမ်ဒုဗိုလ်မှူးကြီးအဆင့်တွေပါဝင်လာခြင်းပါပဲ။ပြည်သူစစ်သားအဖွဲ့ခေါင်းဆောင်တဦးဖြစ်တဲ့ဗိုလ်ကြီးညီတုတကအခုလိုဒုဗိုလ်မှူးကြီးနှစ်ဦးစစ်ကောင်စီကိုဆန့်ကျင်ပြီးပြည်သူပဲကူးပြောင်းလာမှုကိုအတည်ပြုရင်းစစ်တပ်ကိုထပ်မံဆုံးခွာလာမယ့်အစိမ့်မြင့်အရာရှိတွေရှိနေတယ်လို့ RFA ကိုပြောပါတယ်ခင်ဗျာ။ဒုတိယဗိုလ်မှူးကြီးအဆင့်နှစ်ဦးပေါ့စစ်တပ်ကနေပြီးတော့ဆုံးခွာရဲဆိုတော့ကျွန်တော်တို့ဟိုအတည်ပြုပေးလို့ရပါတယ်ခင်ဗျာ။ယာရုကြီးတဲ့သူတွေအနေနဲ့ကလည်းအများကြီးဟိုချိန်ဆတဲ့အပိုင်းတွေလည်းရှိပါတယ်။ဒီလူတွေကလည်းဒါလာပေါင်းများစွာဟိုစီဇန်တိုင်းပင်ပြီးတော့မှဟိုလောက်ကြတာဖြစ်ပါတယ်။လုံကြုံရေးရကျွန်တော်တို့ထုတ်ပြောလို့မရပါဘူးမြဲ။တို့ထပ်ပို့ပြီးတော့ယာရုမြင့်တဲ့ဒီပုံမူကြီးတော်ကဒီပုံမူကြီးအထက်ပိုင်းနေမှာတော့မှာပြီးသူပဲရက်တီဖို့အတွက်စဉ်းစားနေတာတွေကိုကျွန်တော်တို့သိရှိတာရှိပါရဲ့ကြာ။အခုလိုဒုတိယပုံမူကြီးနှစ်ဦးလွန်မြောက်နေမီရောက်ရှိလာတာကို CDM မှာပါဝင်နေတဲ့တခြားတပ်မတော်အရာရှိတချို့ကလည်းအတီးပြုပြောဆိုကြပေမဲ့လုံကြုံရေးအရာသူတို့ရဲ့မူလတာဝန်နဲ့အမည်စတဲ့အသေးစိတ်အချက်လက်တွေကိုလက်တလောမှာထုတ်ဖို့ပြောကြဖို့ညှင်းဆိုကြပါတယ်။လက်ရှိဒုဗိုလ်မှူးကြီးနှစ်ဦးပြင်နောက်ထပ်ဒုဗိုလ်မှူးကြီးတဦးလည်းစစ်ကောင်စီကိုဆန့်ကျင်ပြီးထွက်ခွာလာခဲ့ပေမဲ့ဒေါ်လာရဲ့အဖွဲ့အစည်းတွေကိုအခုအချိန်အထိအဆက်အသွယ်ပြုလုပ်ခြင်းမရှိဘူးလို့အဲ့ဒီ CDM အရာရှိတချို့ကပြောပါတယ်။ဒီလလဲပိုင်းကလည်းလေတပ်ကလေရင်မှုတဦးဖြစ်တဲ့ဗိုလ်ကြီးဇင်သူအောင်ဆိုသူဟာမိသားစုနဲ့အတူကြရားပြည်နယ်မှာဒီမိုကရေစီပြန်လည်ရရှိရေးလှုပ်ရှားနေတဲ့အဖွဲ့အစည်းကိုဆက်သွယ်ပြီး CDM မှာပါဝင်လာခဲ့ပါတယ်။သူကတော့ပထမဆုံး CDM လေရင်မှုဖြစ်ပါတယ်ခင်ဗျာ။ဗိုလ်ကြီးညီတုတာကတော့အာဏာသိမ်းပြီးတစ်နှစ်အကြာမှာအခုလိုအစိမ့်မြင့်အရာရှိတွေပါဝင်လာမှုကိုထောက်ပြရင်းဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဦးဆောင်တဲ့စစ်ကောင်စီအနေနဲ့သူ့လက်အောက်ခံတပ်ဖွဲ့တွေကိုထိမ့်သိမ်းဖို့အတွက်တနည်းတခြားအခက်ကြုံနေရပြီဆိုတာထင်ရှားတယ်လို့ဝေဖန်ပါတယ်။ဒီဟာတွေကဘာလို့ပြနေလဲဆိုလို့ရှိရင်ဒီစစ်ကောင်စီတပ်တွင်းမှာရှိနေတဲ့နော်ကျွန်တော်တို့တပ်မိုးတွေယာရုကြီးတဲ့သူတွေကအစဒီစစ်ကောင်စီရဲ့ခေါင်းဆောင်တွေအပေါ်မှာယုံကြည်မှုနည်းလာတယ်ဆိုတော့ဟိုပြတာနေပါတယ်ဗျ။တို့တို့အနေနဲ့စစ်ကောင်စီရဲ့ဒါလုံရက်တီးတာမမှန်ကန်ဘူးပြောဒီနော်တပ်မတော်ရဲ့အနာကပ်ပျောက်ဆုံးနေပြီဆိုတော့ဒါတို့ကောင်းကောင်းနားလည်လာတဲ့အနေထားမျိုးပါခင်ဗျ။ဒီဖဝိုင်လာတွေမှာဆိုလို့ရှိရင်လေဒက်ကလည်းဒါပထမဆုံးအနေနဲ့စီဒီအမ်လောက်လာတာရှိလို့တချို့ကဒီလိုလုပ်ဖို့အတွက်ချိန်ဆနေကြတာရှိတယ်။ရှေ့ရောက်ဘယ်သူလုပ်မလဲပေါ့။လုပ်တဲ့သူရှိပါ့မလားဆိုရဲအဲ့လိုချိန်ဆမှုမျိုးရှိတယ်။အဲ့လိုမျိုးချိန်ဆနေတဲ့သူတွေအတွက်အကြီးမားတဲ့တက်ရောက်မှုတစ်ခုဖြစ်ပါလိမ့်မယ်ခင်ဗျာ။တက်မလို့အနေနဲ့ကတိတ်ခါပြန်ဆင်ဖို့နည်းလမ်းတစ်ခုကတက်တွင်းမှာထမ်းဆောင်နေတဲ့စစ်တီတွေအများရှိတယ်။အထူးသဖြင့်ဒီတက်မှုတွေယာရုကြီးတဲ့သူတွေကိုယ်တိုင်ကိုကဒီစစ်ကောင်စီကိုပြန်ဆန့်ကျင်ဖို့ဒီတနည်းပဲရှိတယ်။အဲဒါကိုနားလေလာတဲ့เนาะဒီတပ်မှုတွေယာရုကြီးတဲ့သူတွေပုံများလာခြင်းဟာလူဦးတော်လည်းရေးအောင်မြင်ဖို့အတွက်အင်မတန်ကြီးမားတဲ့တွန်းအားတွေပဲခင်ဗျအခုလိုဒုဗိုလ်မှူးကြီးနှစ်ဦးပြည်သူ့ပဲကူးပြောင်းလာမှုကို NUG အမျိုးသားညီညွတ်ရေးအစိုးရပြည်သူ့ရင်ခွင်ခေလုံရေးအစီအစဉ်အကောင့်ထဲဖော်မှုကော်မတီအတွင်းမှုအဖွဲ့ဝင်ဦးနေဖုံးလက်ကကြိုဆိုလိုက်ပါတယ်ခင်ဗျအခုရှိသမျှထဲမှာတော့ဒါအမြင့်ဆုံးအဆင့်ဖြစ်ပါတယ်အဲ့လိုကြောင့်မလို့ကျွန်တော်တို့ကြိုးဆိုတယ်ပြီးနောက်ပြီးကျွန်တော်တို့ရရှိထားတဲ့ချက်တွေကတချို့ကြတော့လည်းအခက်အခဲမျိုးတုံကြောင့်ထွက်မလာနိုင်သေးပဲနဲ့ဒီအထက်ကနေပဲတော်လိုင်းရေးကိုအားဖြည့်ကူညီနေရတယ်လေအများကြီးရှိတယ်ပေါ့နော်အဲ့လိုလူတွေကိုလည်းပဲပြုလုပ်တင်ပါတယ်တက်မတော်သားတွေနောက်ပြီးရဲတွေပေါ့နော်ဒီပြည်သူ့ရင်ခွင်ကိုလုံမှုများလာလေပြီကျွန်တော်တို့ကဒီတော်လိုင်းရေးဟာသွေးထက်တန်ကိုနည်းနည်းနဲ့အောင်မြင်မှုပိုနီးစပ်လေလေပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကခံယူထားတယ်အဲ့တော့ကြောင့်မလို့ NUG အနေနဲ့လည်းဒါပြည်သူ့ရင်ခွင်ခေလုံရေးအစီအစဉ်အကောင့်တန်ဖော်မှုကော်မတီဆိုပြီးတော့ဝင်းကျုပ်ကိုယ်တိုင်ဥဆောင်ပြီးတော့ဆောင်ရွက်နေတာရှိတယ်ပေါ့နော်။တက်မတော်သားတွေနေနေပဲဖြစ်ဖြစ်ရဲတွေနေနေပဲဖြစ်ဖြစ်ဒါအခုဆိုရင်ကအားလုံးလည်းဘယ်သူအမှန်လဲဘယ်သူအမှားလဲပေါ့တည်နေပြီးတော့ကြောက်မလို့ဒါအမြန်ဆုံးပြည်သူ့ရင်ခွင်ခေလုံပြီးတော့ပြည်သူသားကောင်းတွေအဖြစ်ကိုခံယူကြပါလို့ဒါကျွန်တော်တို့တိုက်တွန်းနေပါတယ်။သူတို့ကိုလက်ရှိမှာသက်ဆိုင်ရာအဖွဲ့အစည်းတွေကကူညီပေးနေပြီးဒီအစ်စ်မြင့်အရာရှိတွေဟာအာဏာသိမ်းစစ်ခေါင်းဆောင်တွေကိုလူခွင့်ရေးချိုးဖောက်မှုတွေလူမျိုးတုံးတပ်ဖြတ်မှုတွေနဲ့ဆက်လျင်းပြီးနိုင်ငံတကာအဖွဲ့အစည်းတွေကအရေးယူအပြစ်ပေးရေးအတွက်အရေးပါတဲ့တပ်သေးတွေဖြစ်လာနိုင်တယ်လို့နိုင်ငံရေးလှိလာသူတွေကပြောပါတယ်။အခုနောက်ဆုံးထွက်လာတဲ့
စစ်တပ်အရာရှိတွေနဲ့ပတ်သက်ပြီးစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကို RFA ကဆက်သွယ်လို့မရသေးပါဘူးခင်ဗျာ။ကျွန်တော်ခင်မောင်စိုးပါ Washington DC ကတင်ပြလိုက်ပါတယ်။